ရှင်မောက်ကလန်နဲ့မတူတဲ့ရှင်သာယိပုတ္တရာရဲ့ခန်းနာတဲ့ပြိဋ္ဌိနိဗ္ဗာန်ပြုတော်မူခြင်းကြောင့်ပြောချင်ပါတယ်။ရှင်သာယိပုတ္တရာနဲ့ရှင်မောက်ကလန်ကိုတော်မြတ်နှစ်ပါးဟာမြတ်စွာဘုရားရှင်ရဲ့အကြီးဆုံးဘယ်လယုံညာလယုံဖြစ်တဲ့လဝဲရန်လက်ရရန်ဣတတက်ဘွဲရထာသူနှစ်ပါးပါ။အဲ့ဒီအပြင်နှစ်ပါးလုံးဟာဘုရားရှင်ထံယဟန်မဖြစ်မီတရွာသေးသားတွေဖြစ်ပြီးမွေးဖွားချိန်နဲ့တူပါတယ်။ငယ်ပေါင်းကြီးပေါ်တွားတူလာတူစားတူညီကိုလိုချစ်ခင်တဲ့တထေးသားနှစ်ဦးဖြစ်ပါတယ်။ဘုရားရှင်ထံယဟန်ဖြစ်ချိန်တူညီသလိုယဟန်တော်ဖြစ်ချိန်လည်းတူညီပါတယ်။ဒါပေမဲ့မတူညီတဲ့အရာတစ်ခုကတော့ရှင်မောက္ကလန်ဟာခိုးသားသမျှလူဆိုးတွေလက်ချက်ကြောင့်ပြိဋ္ဌိနိဗ္ဗာန်ပြုခဲ့ရပေမဲ့ရှင်သာယိပုတ္တရာဟာဒီလိုမဟုတ်ပါဘူး။ရှင်သာယိပုတ္တရာပြိဋ္ဌိနိဗ္ဗာန်ပြုမဲ့အကြောင်းဘုရားထံလျှောက်ထားပြီးဘုရားရှင်ကိုရှ िख ိုးပြီးတဲ့အခါမိမိဇာတိရွာကမဲတော်ယူပတာရီပုံနမအင်ကိုပြိဋ္ဌိနိဗ္ဗာန်ပြုဖို့ပြန်ကြွပါတယ်။မဲတော်တာရီပုံနမကလည်းသားတော်ယဟန်ကိုမြင်တော့ဝမ်းမြောက်ဝမ်းသာကြိုးစို့နေရာထိုင်ခင်းပေးပါတယ်။ဒါပေမဲ့ဝမ်းမြောက်လို့မဆုံးသေးပါဘူး။ရှင်သာယိပုတ္တရာဟာချောင်းဆိုးရင်နဲ့သွေးစားတွေပါလာပါပြီ။အဲ့ဒီနောက်မဲတော်ကိုတလွန်ညောင်းဆောင်ကရင်ရှိရာကိုလဲလျောင်းတော့မယ်ဆိုပြီးအဲ့ဒီခန်းထဲကိုကြွသွားပြီးတော့လဲလျောင်းနေပါတယ်။မဲတော်လည်းနောက်ကလိုက်ပါလာပြီးသူ့ရဲ့သားတော်ယဟန်ကိုပြုစုပင်ရင်စကားဆက်မိအနေငယ်ပြောပြီးရှင်သာယိကသူ့ရဲ့မဲတော်ကိုတရားထူးဟောကြားပေးပါတယ်။တရားတော်ဟောပြီးမကြမီရှင်သာယိပုတ္တရာဟာသွေးအံ့လာပါလေ။အဲ့ဒီခါအခန်းတစ်ခုလုံးလင်းထိန်လာပြီးရှင်သာယိပုတ္တရာကိုပြုစုဖို့နှက်တွေရောက်လာပါလေ။ရှင်သာယိပုတ္တရာကနှက်တွေကိုမဲတော်ရှိလို့မလို့အကြောင်းပြောပါလေ။အဲ့ဒီခါမှာမဲတော်ကဘသူတွေလဲသားတော်လူနယ်လဲမတူကိုရောကိုဝါတွေလင်းလက်နေတာပဲလို့ဆိုတော့အဲ့ဒါကနှက်တွေဖြစ်တယ်လို့ပြောလိုက်တော့မဲတော်ဟာအံ့အားသင့်ရပါလေ။ရှင်သာယိပုတ္တရာဟာသွေးတွေဆက်အံ့ပါလေ။အံ့နေရင်းနဲ့နှစ်ပြည်6ထက်ကတစ်ထပ်ပြီးတစ်ထပ်နှစ်သားတွေဟာလာပြီးပြုစုဖို့ရောက်လာပေမဲ့လည်းရှင်သာယိပုတ္တရာကငင်းဆန့်မြဲငင်းဆန့်ပြီးပြန်လွတ်ပါလေ။အဲ့ဒီမှာအခန်းတစ်ခုလုံးလင်းလက်လွံ့ရုံမကဝါဝင်းထင်ပြီးသူ့မယ်တော်ဟာမျက်စိစူးတာကြောင့်သားတော်ကိုမေးတော့ဒါနှစ်ပြည်6ထက်ရဲ့ထိတ်ဆုံးဝတဝတီနှစ်ပြည်ကနှစ်တွေဖြစ်တယ်လို့ယောဂပြင်းထန်နေတဲ့ကြားကမယ်တော်ကိုဖြေချပါလေ။အဲ့ဒီနောက်ရှင်သာယိပုတ္တရာဟာသွေးတွေထိမရအောင်အံလာပြီးကိုလက်တို့ဟာပြင်းထန်စွာကိုက်ခဲလာလို့တကူလုံးလှုပ်ရှားမရလာအောင်ဖြစ်လာပါလေ။ဖြစ်တဲ့အခါမှာလည်းဗြဟ္မပီဘုံ20မှဗြဟ္မာတွေတပုံပြီးတပုံရောက်လာပြီးပြုစုဖို့ပြောပေမဲ့ရှင်သာယိပုတ္တရာကမဲတော်ရှိချောင်းပြောပြီးညင်းလွတ်ပါလေ။နောက်အခန်းတစ်ခုလုံးဖြုတ်ဖြုတ်ဖြက်ဖြက်ဖန်သားလိုကြည်လင်ပြီးအေးမြလာပါလေ။မေတော်ကထမေးတော့ရှင်သာယိပုတ္တရာကမလှုပ်ရှားနိုင်မပြောနိုင်တဲ့ကြားကဖြေတော်မူပါတယ်။အဲ့ဒါဗြမဘုံ20ထိတ်ဆုံးဘုံကကဘာပေါင်း 8400 တက်တန်းရှိတဲ့ဗြမာတွေဖြစ်တယ်လို့ဖြေပါတယ်။တာယိပုတ္တမကငါရဲ့သားတော်ဒီလောက်ဖုံးကိုကြည်တာသူ့ရဲ့ဆရာဂေါတမဖေဟာရှင်ဆိုရင်အတိုင်းဆောင်ရှိဖုံးတော်နဲ့ပြည့်စုံမယ်လို့ဂုံတော်ကိုယူမှန်းမိပါတယ်။အဲ့ဒီနောက်ရှင်သာယိပုတ္တရာကသူ့ရဲ့မေတော်ပုတ္တမကိုမဲတော်ဘာများမင်းလို့တလဲလို့မိန့်တော်မူတော့မဲတော်ဟာသားတော်ခံစားနေရတဲ့ဝေဒနာကိုမကြည့်ရတာကြောင့်မင်းစရာမရှိပါဘူးလို့ပြောလိုက်ပါတယ်။မကြမီရှင်သာယိပုတ္တရာလည်းသွေးတုံးတွေပါလဲထီအံပြီးတော်တော်လေးမသက်သာလာတဲ့အနေအထားဖြစ်လာပါလေ။ရှင်သာယိပုတ္တရာဟာငြိမ်သက်အောင်မေးဆက်နေရင်မကြမီပြိဋ္ဌိနိဗ္ဗာန်ပြုတော်မူပါတယ်။အဲဒီခါမဲတော်ကကြီးမားစွာငိုကြွေးပါတယ်။အနီးနားမှာရှိတဲ့နတ်ပြမာများစကြဝဠာတိုက်တောင်းကနတ်ပြမာများလကားဘလူးဂလုံးအစုံဟာလဲအချင်းချင်းရှိခုဥချပါလေဒါဟာရှင်သာယိပုတ္တရာရဲ့ခန္ဓာလှတဲ့နတ်ပြန်ပြူခြင်းဖြစ်ပါတယ်ယဟန္တာတွေပြိဋိဘတ်ပြူတဲ့အခါတပါးနဲ့တပါးမတူညီပါဘူးရှင်မောက္ကလန်ဟာတိတ်ဝွကျွေးကြောင့်ခိုးသားလက်ချက်နဲ့ပြိဋိဘတ်ပြူရတယ်ရှင်သာယိပုတ္တရာဟာတိတ်ဝွကျွေးတစ်ခုကြောင့်သွေးအံ့ပြီးမှပြိဋိဘတ်ပြူရတယ်မြတ်စွာဘုရားဟာဝမ်းတော်လာပြီးမှပြိဋိနိဗ္ဗာန်ပြုရတယ်တခြားသောယဟန်များလည်းယဟန်နာများလည်းအေးချမ်းစွာပြုကြတာရှိသလိုဝွကျွေးကြောင့်ဝွကျွေးကိုပေးဆက်ပြီးမှပြုရတာလည်းရှိပါတယ်ယဟန်နာဆိုတာတန်စရာဘဝများစွာရဲ့နောက်ဆုံးဘဝဏ္ဍကုန်းဖြစ်လို့ဝွကျွေးတို့ကိုအလုံးစုံဆက်ရတာဖြစ်ပါတယ်